အားလုံးမင်္ဂလာပါရှင်ဒီနေ့ကျမတို့လည်လာရမယ့်အကြောင်းအရာကတော့ကျမရဲ့သတင်းစကားပဲဖြစ်ပါတယ်ရှစ်ဆက်ပြီးမတော်ခင်ကျမတို့ခဏလေးဥညွတ်ပြီးတော့ဖရာအာယုံပြကြပါစို့ကျေးဇူးရှင်ဖမျက်စွာဖရာသခင်ယခုအချိန်မှာကျမတို့ဟာကိုရရှင်လိုရှိတဲ့ကျမချင်းသတင်းစကားကိုလည်လာကြမှာဖြစ်ပါတယ်နားထောင်ကြမဲ့ပရိသတ်များနဲ့တော့လကောင်းပြောကြမယ်ကျမနဲ့တော်လကောင်းကရရှင်တူပါရှိတော်မူပါကရရှင်ဝိညာဉ်တော်ပဲ့ပြင်တော်မူပါမိကြောင်းခရစ်တော်ဖခင်၏နာမတော်အမိပြု၍ဆုတောင်းဆက်ကပ်ကြပါ၏ယေရှုရှင်ဖာအာမင်ဘာသာရေးနဲ့ကောင်းမွန်တဲ့ကျမ်းစာရေးနှစ်ခုဆက်ကြမှာအရေးကြီးတဲ့ဆက်နွယ်မှုတစ်ခုရှိနေပါတယ်ဒီအချက်ဟာဆိုလို့ရှိရင်ကျမတို့တယောက်စီအတွက်အံ့ဩစရာဖြစ်ကောင်းဖြစ်နေပါလိမ့်မယ်လူသားတိုင်းလိုအပ်တဲ့ကျန်းမာရေးနဲ့ဒီကျန်းမာရေးအတွက်နေထိုင်စားတောက်ရမယ့်လိုအပ်တဲ့စွမ်းအင်ကိုဖះရှင်ဟာကျမတို့အားလုံးအတွက်စီစဉ်ထားပေးပြီးသားဖြစ်ပါတယ်။အစအဦးကိုကြည့်မယ်ဆိုလို့ရှိရင်လည်းကဘာဦးကျန်းခန်းကြီးတစ်အငယ်37မှာဖះသခင်သည်မိမိဖန်ဆင်းသမျှသောအရာတို့ကိုကြည့်ရှုလျင်အလွန်ကောင်းသည်ကိုမြင်တော်မူ၍ညဦးနှင့်နနက်သည်စတ္ထမနေ့ရက်ဖြစ်လေ၏ဆိုပြီးဖော်ပြထားတဲ့အတွက်ကြောင့်မို့လို့လူတဦးတယောက်ဖျားနာမှာဒုက္ခရောက်မှာတေမှာဆိုတာဖျားရှင်ရဲ့အစီအစဉ်ထဲမှာမပါပါဘူးလူတိုင်းကိုကျမ်းမာစေချင်တာဟာဖျားရှင်ရဲ့ဆန္ဒပဲဖြစ်ပါတယ်ဖျားကသူဖော်ပြခြင်းနဲ့သူ့ရဲ့ဆန္ဒသတင်းစကားကိုရှင်ယောဟန်အဖင်ဖော်ပြခဲ့ပါတယ်ရှင်ယောဟန်ဩဝါဒစာတတိယဆောင်အခန်းငယ်1မှာအချင်းချစ်သူသင်စိတ်နှလုံးဒီကောင်းစားတဲ့ကဲ့သို့တင်းဒီအရာရာ၌ကောင်းစားခြင်းနဲ့ကျမ်းမာခြင်းရှိမိအကြောင်းငါဆုတောင်း၏လို့ဖော်ပြထားပါတယ်ဒီနေရာမှာဘာသာရေးနဲ့ကောင်းတဲ့ကျမ်းမာရေးထိမ့်သိမ်းဆောက်ရှောက်မှုဒီနှစ်ခုရဲ့ဆက်နွယ်မှုကိုလိလူရှုလို့မရနိုင်ဘူးဆိုတာဖော်ပြထားပါတယ်မုံတစ်ချက်သာရှိပြီးကျမ်းမာနေတဲ့သံတောင်းစားဟာထောင်ပေါင်းများစွာသောရွှေတွင်းတွေကိုပိုင်ဆိုင်ပေမဲ့မျော်လင့်ချက်မရှိတဲ့ယောဂတဲ့ထက်ပို့ပြီးတော့မြတ်ပါတယ်အခုချိန်ခါမှာဖျားရနာရာရဒုနဲ့ဒီပဲဖြစ်ပါတယ်ပြင်းပြခြင်းအရကဘာပေါ်မှာဖျားနာနေတဲ့လူတွေတစ်ချိန်တည်းမှာပဲတန်းတရာနီးပါးလောက်ရှိနေကြပါတယ်အရင်ဦးဆုံးဘဝရဲ့အခြေခံစီမင်းဥပဒေလေးတွေနဲ့ဆက်ဆက်မှုလေးတွေကိုလေ့လာကြပါစို့ဂလာတိခန်းကြီး6အငယ်9မှာအလွဲမယူချနဲ့ဖျားသခင်သည်မထီမဲ့မြင်ပြုခြင်းကိုခံတော်မမူလူသည်မျိုးစစ်ကျဲသည့်အတိုင်းအသီးနှံကိုရိုက်ရလိမ့်မည်မှန်ပါတယ်ဆန်စပါအုံးပြောင်းတို့ကိုရရှိဖို့အတွက်၎င်းတို့နဲ့သက်ဆိုင်တဲ့အစ်စ်ကိုစိုက်ပြရမှာဖြစ်ပါတယ်အာလူးကိုစိုက်ပြီးတော့စပါးကိုရိုက်သိမ်းလို့ရမှာမဟုတ်ပါဘူးဒီတိုင်းပဲကျမ်းမာရေးစည်းမျဉ်းများကိုလိုက်လျှောက်မယ်ဆိုရင်တော့ကျမတို့ဟာခန္ဓာကိုယ်ရောစိတ်ရောဝိညာဉ်မှာကျမ်းမာမှာဖြစ်ပါတယ်စိတ်အလိုကိုလိုက်ပြီးကျမ်းမာရေးကိုဂရုမစိုက်ဘူးဆိုလို့ရှိရင်တော့ယောဂဝေဒနာတွေခံစားပြီးအသေးစောမှာဖြစ်ပါတယ်ငါသည်အကုတုလူတို့၌ဆွဲစီသောယောဂတစုံတစ်ခုကိုမြတင်တို့၌မဆွဲစီငါသည်တင်တို့၏ယောဂကိုငြိမ့်စီသောထာဝရဘုရားဖြစ်တော်မူ၏လို့ဖော်ပြထားပါတယ်အဲ့တော့ဘုရားရဲ့ဥပဒေအားလုံးဟာကိုယ်ကာယကောင်းမွန်ဖို့တမကဝိညာဉ်ရေးပါကောင်းမွန်စေပါတယ်မကောင်းမွန်တဲ့သူဟာဆိုလို့ရှိရင်သူ့ရဲ့ဘဝမှာခါးသီးမှုဟာအနှင်းနဲ့အမြန်ရောက်ရှိလာမှာဖြစ်ပါတယ်ဒါပေမဲ့ဘုရားချမှတ်ထားပေးတဲ့ကျမ်းမာရေးစည်းမျဉ်းဥပဒေတွေကိုလိုက်လျှောက်မယ်ဆိုရင်တော့ပျော်ရွှင်ခြင်းနဲ့အသက်ရှင်ခြင်းကိုရရှိမှာဖြစ်ပါတယ်ကျမ်းမာရေးစည်းမျဉ်းများကိုကြိမ်ဖန်များစွာချိုးဖောက်မယ်ဆိုရင်တော့တဘာဝပေးတဲ့အပြစ်ဒဏ်ကိုတစ်ချိန်တည်းမှာပဲခံစားမှာဖြစ်ပါတယ်။ဘာနဲ့တူတယ်လဲဆိုတော့မိဘကိုမတော်တဆပဲဖြစ်ဖြစ်တက်တက်လောက်တာပဲဖြစ်ဖြစ်သွားထိမယ်ဆိုလို့ရှိရင်လက်ကိုလောင်မှာဖြစ်ပါတယ်။ဒီကနေ့မှာလူအယောက်တရာမှာတယောက်ထက်မနည်းတဲ့လူတွေဟာကိုကိုကိုပြန်ပြီးတက်တင်နေကြပါတယ်။ဘလို့နီးအဖြစ်တက်တင်နေကြတယ်လဲဆိုတော့ဗဇက်အရသာခံပြီးတော့ဖြစ်ပါတယ်။အရသာရဲ့ကြေးကျွန်တွေဖြစ်နေကြပါတယ်။လူတော်တော်များများဟာတေဝဝရှင်ဝဝဆိုတဲ့စကားကိုသူတို့ဘဝရဲ့ကျမ်းမာရေးစည်းမျဉ်းလို့ထင်ကြပြီးကြိုက်တယ်လို့စားကြိုက်တယ်လို့နေထိုင်ကြပါတယ်
ခရစ်တော်ဒုတိယကြိမ်ပြန်မကြွလာခင်သတိပေးစကားတွေကိုပြန်ကြည့်မယ်ဆိုလို့ရှိရင်ကျမတို့အချိန်ကျလို့ရှိရင်လည်းရေမလွမ်းမိုးမီအချိန်တောတုံနဲ့ဂေါမောရာအချိန်မှာလူတွေဖောက်ပြန်ပျက်စီးကြသလိုဖြစ်မယ်လို့ပြောထားပါတယ်ဒီမှာကြည့်မယ်ဆိုလို့ရှိရင်မာနထောင်လွှားတာရုပ်ထုကိုးကွယ်တာဒီအချက်တရားဆိုလို့ရှိရင်အဓိကတောတုံမြို့သားတွေပြုလုပ်ခဲ့တဲ့အပြစ်တွေပဲဖြစ်ပါတယ်နော်ဧခစ်ကိုပြန်ကြည့်မယ်ဆိုရင်လေစားတောက်ပျော်ပါပြီလူတွေဟာကိုထင်ရကိုစိုက်နေကြတယ်ဒါပေမဲ့သူတို့စားတောက်တာတွေဟာသူတို့ရဲ့ခွန်အားအတွက်မဟုတ်ဘဲနဲ့ပျော်ပါဖို့တက်တက်ဖြစ်နေတာကိုတွေ့ရှိရပါတယ်ယနေ့ဒီခစ်မှာလည်းပဲအတူတူပဲဖြစ်ပါတယ်ခရစ်တော်ကပြောတယ်သူ့စကားကဘယ်တော့မှမပြတ်ဘူးမမှားဘူးအချက်လက်တွေအားလုံးဟာဆိုလို့ရှိရင်ပြည့်စုံနေတာကိုတက်တည်ပြနေပါတယ်ဒါကိုကြည်ချင်းအဖြစ်ကျမတို့ခစ်အဆက်ဆက်သင်ခန်းစာယူလို့ရပါတယ်တိုးတက်နေတဲ့ခစ်မှာဆိုရင်ငါတော်တယ်ငါတက်တယ်ဆိုပြီးဖျားပေးထားတဲ့ကျမ်းမာကြီးသတင်းစကားကိုလှစ်လျူရှုကြလျက်ရှိပါတယ်ဒါကြောင့်ဖျားဟာဟောရှေခန်းကြီး၄အငယ်16မှာဘလို့ဖော်ပြထားလဲဆိုတော့ငါလူတို့သည်ပညာနည်းသောကြောင့်ဆုံးရှုံးကြ၏ဆိုပြီးဖော်ပြထားပါတယ်ဘလို့အသိပညာတွေနည်းနေတာပါလဲတမာတရားနဲ့ကျမ်းမာရေးဥပဒေစီးမြင်များမှာဖြစ်ပါတယ်စေတိတ်ပံအရာဆရာဝန်တွေကတော့ဖြစ်လာသမျှယောဂါတွေကိုကုသပေးနေကြပါတယ်ဒါပေမဲ့အခုအချိန်ခါမှာဆိုလို့ရှိရင်နေထိုင်စားသောက်မှုဇယိုက်မမှန်ကန်တဲ့အတွက်ကြောင့်မလို့အလွန်ဆိုးရွားတဲ့ယောဂါတွေဖြစ်တဲ့ကင်ဆာယောဂါနှလုံးယောဂါသွေးတိုးယောဂါစီးချိုယောဂါကြောက်ကပ်ယောဂါစသဖြင့်ယောဂါတွေကဆိုလို့ရှိရင်ပို့ပြီးတော့ရေပန်းစားလာအဖြစ်များလာတာကိုတွေ့ရှိရပါတယ်ဒီယောဂါတွေကြောင့်လူတွေဟာအသေးစောပြီးတော့မဖြစ်တင်တာတွေဖြစ်ကြရတာကိုတွေ့ရှိရပါတယ်နှစ်ပေါင်းများစွာဒီလိုနဲ့ပဲစားတောက်လာခဲ့တာဟာအကျင့်ဖြစ်နေကြပါတယ်အစကတည်းကလှုပ်ထားတဲ့အကျင့်ဖြစ်တဲ့အတွက်ကြောင့်မလို့ဒီအကျင့်ကနေလွတ်မြောက်ဖို့ဆိုတာလည်းအင်တန်မှခက်ခဲနေကြပါတယ်ကလေးတငယ်တို့ကြည့်မယ်ဆိုရင်လည်းခုခံအားနည်းပြီးအပြင်ကဝင်လာတဲ့ယောဂါပိုးကိုပြန်တိုက်နိုင်ဖို့အတွက်သူတို့မှာကိုယ်ခံစွမ်းအားတွေနည်းနေတာကိုတွေ့ရှိရပါတယ်ဒါကြောင့်အသက်ရှင်တဲ့လောက်အသက်ရှည်တဲ့လောက်အသက်မရှင်ရဘူးအသက်မရှည်ရဘူးဖြစ်ပါတယ်ယောဂါဖြစ်လာမှဩဒီအကြောင်းပါလားဒီအကြောင်းကြောင့်ဖြစ်ရပါလားဆိုပြီးသိတဲ့အချိန်ကတော့အလွန်ပဲနှောင်းသွားပြီးဖြစ်ပါတယ်ကိုယ့်ရဲ့စားတောက်ပုံတွေကဘာသာရေးကိုထိခိုက်သလားဝိညာဉ်ရေးကိုထိခိုက်သလားကျမ်းစာကဘာပြောထားသလဲဆိုရင်ကောရိန္သုဩဝါဒစာပထမဆုံးခန်းကြီး30အငယ်31မှာသင်တို့သည်စားတော်၎င်းတောက်တော်၎င်းမိသည့်အမှုကိုပြုတော်၎င်းဖျားသခင်ဘုန်းတော်ကိုထောက်၍ခတ်သိမ်းသောအမှုကိစ္စကိုပြုကြလော့ရှင်းရှင်းလင်းလင်းဆုံးမတွင်တင်ထားပါတယ်ဒါကြောင့်ခရိယန်တယောက်အနေနဲ့သူ့စိတ်တိုင်းကျသူ့ရဲ့အလိုဆန္ဒအလျောက်နေထိုင်စားတောက်ဖို့အခွင့်မရှိပါဘူးဗဇက်ရဲ့အရသာအတိုင်းအသက်မရှင်ပဲကျန်းစာတွေကစီမင်းအတိုင်းနေထိုင်သင့်ပါတယ်ကျန်းမာရေးစီမင်းကိုမလိုက်လျှောက်တဲ့ခရိယန်တယောက်ဟာအောင်မြင်တဲ့ခရိယန်တယောက်လို့မဆိုနိုင်ပါဘူးအစားအသောက်ကိုမထိန်သိမ်းပဲခန္ဓာကိုယ်ကိုကြမ်းမာဖို့မထိန်သိမ်းပဲဖျားသခင်ရဲ့ဘုန်းတော်ကိုထင်ရှားစေနိုင်မယ်ဆိုတာတော့မဖြစ်နိုင်ပါဘူးဖျားသခင်ကပြောထားပါတယ်ကျမတို့ရဲ့ခန္ဓာကိုယ်ကိုကျမတို့မပိုင်ပါဘူးဒါပေမဲ့စာရန်လက်ကိုကြားရောက်သွားပြီးတဲ့နောက်ပိုင်းမှာဆိုလို့ရှိရင်ငကိုမူလနေရာပြန်ရောက်ဖို့အတွက်ခရစ်တော်ဟာသူ့ရဲ့အသွေးတော်နဲ့ကျမတို့အားလုံးကိုဝယ်ယူခဲ့ပါတယ်ရှင်ဘောလူကလည်းဘလို့ပြောထားလဲဆိုတော့ဘယ်သို့နီးတင်တို့ကိုခန္ဓာသည်ဖျားသခင်ပေးသနာတော်မူသောဝိညာဉ်တော်ဒီဟုသောတင်တို့အထဲ၌ကျင်းဝွ၍တန့်ရှင်သောဝိညာဉ်တော်ဤဗိမာန်တော်ဖြစ်ကြောင်းကို၎င်းမိမိတို့ကိုမိမိတို့မပိုင်ကြောင်းကို၎င်းမသိကြသလားတင်တို့သည်အဖိုးနှင့်ဝယ်ယူတော်မူသောသူဖြစ်သောကြောင့်ဖျားသခင်ပိုင်တော်မူသောတင်တို့ဤကိုခန္ဓာနှင့်စိတ်ဝိညာဉ်အားဖြင့်ဖျားသခင်ဤဂုံတော်ကိုထင်ရှားစေကြလောလို့ကျမတို့ကိုပြောပြထားပါတယ်တစ်ကောခန်းကြီး3ငယ်16မှာဘလို့ဖော်ပြထားတယ်လဲဆိုတော့အကျဉ်သူသည်ဖျားသခင်ဤဗိမာန်တော်ကိုဖျက်ဆီးထိုသူကိုဖျားသခင်ဖျက်ဆီးတော်မူလိမ့်မည်လို့တိတိကျကျဖော်ပြထားပါတယ်ဆက်လက်ပြီးရှင်ဘောလူကဘလို့ပြောထားတယ်လဲဆိုတော့ညီကိုတို့အသက်ရှင်ခြင်းလက္ခဏာတန့်ရှင်ခြင်းလက္ခဏာဖျားသခင်နှစ်သက်တော်မူွယ်သောလက္ခဏာနှင့်ပြည့်စုံသောရစ်ကိုတင်တို့သည်ပူဇော်၍မိမိကိုယ်ခန္ဓာကိုဖျားသခင်အားစက္ကတ်ချင်းသည်ဟုသောတင်တို့ပြုအပ်သောဝတ်ကိုပြုမိအကြောင်း
ဖျားသခင်ဤကရုဏာတော်ကိုထောက်ထား၍တင်တို့ကိုငါတိုက်တွန်းနှိုးဆော်ပေ၏ဆိုပြီးတော့ရှင်ဘောလူကကျမတို့ကိုအားလုံးကိုတိုက်တွန်းနှိုးဆော်ထားပါတယ်စစ်မှန်တဲ့ခရိယန်ဆိုရင်သူ့ဘဝမှာဘာတွေကိုလိုက်လျှောက်တင်တယ်လဲခန္ဓာကိုယ်ကိုဘလို့ကျမ်းမာအောင်ထိမ့်သိမ်းဆောက်ရှောက်တင်တယ်လဲဆိုတာကိုလေ့လာပြီးထိုလေ့လာချက်မှာတွေ့ရှိရတဲ့ကျမ်းမာရေးစီမင်းများအတိုင်းလိုက်လျှောက်တင်ပါတယ်ခရိယန်တွေရဲ့ဘဝဟာမာရသွန်ပြေးပွဲလိုပဲလို့ရှင်ဘောလူကတင်စားထားပါတယ်။ပြိုင်ပွဲတစ်ခုမှာအများကြီးဝင်ပြိုင်ပေမဲ့စုကိုတော့တယောက်တည်းရတယ်ဆိုတာမသိကြဘူးလား။ဆိုပြီးတော့ကျမတို့ရဲ့ခရိယန်တွေရဲ့ပန်းနှုံးတိုင်ကိုဆိုလို့ရှိရင်ပြိုင်ပွဲဝင်တဲ့ပုံကိုယ်တွေနဲ့နှိုင်းရှင်ထားတာကိုတွေ့ရှိရပါတယ်။အားကစားသမားတယောက်ကိုကြည့်မယ်ဆိုလို့ရှိရင်ဒီအားကစားသမားတယောက်ကသူပြိုင်ပွဲဝင်မဲ့ပြိုင်ပွဲမှာစုကိုရရှိဖို့အတွက်သူ့အနေနဲ့ချုပ်တီးချိုးချံရတယ်ပညာရှင်တွေလည်းပဲဒီတိုင်းပဲဖြစ်ပါတယ်သူတို့ရလိုတဲ့စုကိုရနိုင်ဖို့အတွက်သူတို့ရဲ့ဆန္ဒလိုအင်တွေကိုချုပ်တီးချိုးချံပြီးတော့သူတို့ရဲ့ပန်းတိုင်ကိုစုခုနိုင်ဖို့အတွက်ကြိုးစားကြရပါတယ်ခရိယန်တွေအနေနဲ့ကောကျမတို့ဒီလောကမှာမဟုတ်ဘဲနဲ့ထာဝရအသက်ကိုရယူမှာဖြစ်တဲ့အတွက်ရှင်ပေတရုဩဝါဒစာပထမဆုံးခန်းကြီး၅အငယ်၄မှာဖော်ပြထားတဲ့တို့ဖြစ်လျင်တိုးတိန်ကြီးပေါ်ထွန်းတော်မူသောအခါသင်တို့သည်မညှိုးနှွမ်းတတ်သောဘုံကြီးသောပန်းဥယျာဉ်တရဖူကိုခံကြရလိမ့်မည်ဆိုတဲ့အတိုင်းပဲဒီပန်းဥယျာဉ်တရဖူဒီဟူသောထာဝရအသက်ကိုရနိုင်မှုတွေပို့ပြီးတော့ချုပ်တီးချိုးချံတင်ပါတယ်အရသာခံတိုက်ပွဲနှစ်ခုမှာအာဒံဟာစာဒံရဲ့လက်ွက်ထဲမှာကြရှုံသွားခဲ့ပါတယ်။အဲ့ဒီကြရှုံမှုရဲ့ရလက်ကတော့လူသားတစ်မျိုးနွယ်လုံးကြီးမားတဲ့ဆုံးရှုံးမှုကိုရရှိခဲ့တယ်ဆိုတာကျမတို့အားလုံးအသိပဲဖြစ်ပါတယ်။တစ်ဖက်မှာလည်းပဲခရစ်တော်ဟာနှစ်ချင်းခံပြီးသာသနာလုပ်ငန်းစမဲ့အချိန်မှာဆိုလို့ရှိရင်ဒုက္ခအများကြီးနဲ့စာရမဏေရဲ့ဆုံငန်းနောက်ဆက်ခြင်းကိုခံရပါတယ်။ဒီဆုံငန်းနောက်ဆက်ခြင်းကိုဆိုလို့ရှိရင်သူဟာဖခမဲတော်စီကခွန်အားနဲ့တွန်းလှန်နိုင်ခဲ့ပါတယ်။စာရန်ကိုပြောခဲ့တဲ့စကားလေးကိုကြည့်ကြရအောင်ရှမတ်သက်ခရစ်ဝင်ခန်းကြီး၄အငယ်၄မှာယေရှုကလည်းလူသည်မုတ်အားဖြင့်အသက်ကိုမွေးရသည်မဟုတ်ဖျားသခင်မိန့်တော်မူသည်မြတ်အားဖြင့်အသက်ကိုမွေးရမည်ကျမ်းစာလာသည်ဟုပြန်ပြောတော်မူ၏ဒီဖျားရဲ့နှုတ်ထွက်စကားတနည်းအားဖြင့်ခရစ်တော်ဖျားရဲ့ပြန်ဖြေချက်ကိုကြည့်ခြင်းအားဖြင့်သူ့ရဲ့အောင်မြင်မှုဟာဆိုလို့ရှိရင်ကျမတို့အတွက်ပုံပမာသင်ခန်းစာယူစရာပဲဖြစ်ပါတယ်ကျမတို့လည်းပဲရှာရဲ့ကြေးကျွန်ကိုအောင်မြင်နိုင်ပါတယ်။ကျမ်းစာထဲမှာဖော်ပြထားတဲ့လူသားတွေအတွက်ကောင်းတဲ့အစားအသောက်ကဘာလဲဆိုတာဆက်လက်လေ့လာကြပါစို့။ကျမ်းစာဟာကျမတို့ရဲ့နေ့စဉ်အသက်တာအတွက်လမ်းညွှန်ပဲဖြစ်ပါတယ်။ဟေရှာယအခန်းကြီး55အငယ်1မှာအစာမဟုတ်သောအစာဖို့သင်တို့ငွေကို၎င်းအမှုမပြေနိုင်သောအရာဖို့သင်တို့ဥစ္စာကို၎င်းပေကြောင့်ကုန်စီကြသည်။ငါစကားကိုစစ်စစ်နားထောင်လျက်ကောင်းသောအစာကိုစားကြလော။သင်တို့၏စိတ်ဝိညာဉ်သည်ချိုသောအရာတို့၌မိမိကိုယ်ကိုမိမိမွေ့လျော်စေလိမ့်မည်။ဒီကြံပေးချက်ကိုကျမတို့လိုက်လျှောက်သင့်ပါတယ်။အစာမဟုတ်တဲ့အရာအတွက်ငွေကြေးအမြောက်များစွာကုန်ခံနေကြတယ်။ပိုက်ဆံကိုဖြုံးတီးတာမကပဲဖျားသခင်ရဲ့ဗိမ္မာန်တော်ကိုဖျက်ဆီးနေကြတာဖြစ်ပါတယ်။ကျမတို့တွေဟာမိမိတို့မွေးထားတဲ့ကြွဲတွေ၊နွားတွေ၊မြင်းတွေ၊တရိတ်ဆန်တွေကိုဆိုလို့ရှိရင်အပူအဆက်အငံစီပြန်တွေကိုမကြွေးပေမဲ့ကျမတို့ကလေးတွေကိုကြတော့ကျန်းမာရေးအတွက်အထောက်အကူမဖြစ်တဲ့အစာ၊အဟာရမဖြစ်တဲ့အစာတွေကိုပဲကြွေးမိတတ်ကြပါတယ်။လူအများစုဟာစားဖို့အသက်ရှင်နေတယ်လို့ပဲဖြစ်နေပါတယ်။ဒါပေမဲ့ဘုရားသခင်အလိုရှိတဲ့အသက်တာကတော့အသက်ရှင်ဖို့စားရမယ်ဖြစ်ပါတယ်။ဘလို့စားတဲ့လဲ။ဘာဗုလုန်နိုင်ငံကနေဘုခနေဇာမင်းကြီးတိမ့်ပိုက်သွားတဲ့ဟေပြဲလူငယ်၃ယောက်အကြောင်းကိုလည်းလေ့လာကြည့်ကြပါစို့။သူတို့ဟာအခြားပညာရှိတွေထက်ပိုပြီးတော့ပညာရှိတာကိုတွေ့ရပါတယ်။ဒါပါကြောင့်လဲသူတို့မှာလှုပ်ဝက်ချက်တစ်ခုရှိပါတယ်။သူတို့ဟာရိုးစင်းတဲ့အစားတောက်ကိုပဲရွေးချယ်စားတောက်တယ်။ဘရင်စပွဲပေါ်ကစားကောင်းတောက်ဖွဲတွေကိုညင်းပယ်ခဲ့ကြတယ်။ဒန်ရီလာရဲ့အကြောင်းကိုဘလို့တွေ့ရတယ်လဲဆိုရင်ဒံယေလမူကပွဲတော်မှကျွင်းသောအစာနှင့်တောက်တော်မူသောစပြည့်ရည်ကိုမတောက်မစားဘဲညှဉ်းညူးခြင်းကိုရှောင်မိဟုအကြံရှိ၍
မိမိကိုမညစ်ညူးစေမိအကြောင်းမိမဆိုးအုပ်ကိုခွင့်တောင်းလေဤလို့ဒန်ရီလာခန်းကြီးတစ်အငယ်ရှစ်မှာဒန်ရီလာရဲ့ပြုမှုချက်ကိုတွေ့ရှိရမှာဖြစ်ပါတယ်အချိန်တိုအတွင်းမှာပဲပြန်လဲစစ်ဆေးလိုက်တဲ့အခါမှာဒန်ရီလာနဲ့သူ့ရဲ့အဖော်တွေဟာဘရင်စပွဲပေါ်ကအစားအသောက်တွေကိုစားတဲ့သူတွေအထက်ဖက်ဖက်မှာပြည့်စုံပြီးတာနေတာကိုတွေ့ရှိရပါတယ်လူတွေကိုဖန်ဆင်းပြီးတဲ့နောက်ပိုင်းဖျားသခင်ကအစားအသောက်နဲ့ပတ်သက်ပြီးတော့ဘလို့မိတ်မာခဲ့တယ်လဲဆိုတော့ကဘာဦးကျန်းခန်းကြီးတင့်ငယ်29မှာတိတိကျကျဖော်ပြထားပါတယ်ဖျားသခင်ကလည်းကြည့်ရှုလို့မြေတပြင်လုံး၌စပားသီးကိုဖြစ်စေသောစပားပင်အမျိုးမျိုးတို့ကို၎င်းမျိုးစေ့ကိုဖြစ်စေသောအသီးနှင့်ပြည့်စုံသောသစ်ပင်အမျိုးမျိုးတို့ကို၎င်းသင်တို့စားเสียဖို့ငါပေး၏ဒီမှာကြည့်မယ်ဆိုရင်လူတွေကနအူးအစားအသောက်ဟာဘာတွေလဲဆိုတာကိုတွေ့ရှိရပါတယ်အသီးအခွန်မာသီးနဲ့အစစ်အစံတွေပဲဖြစ်ပါတယ်အပြစ်ကြောက်လာတဲ့အခါမှာခုနပြောတဲ့အစားအသောက်အပြင်ဘာတွေကိုထည့်ပြီးစားလာကြတယ်လဲဆိုတာကိုကဘာဦးကျန်းအခန်းကြီး3အငယ်18မှာတွေ့ရပါတယ်စူးပင်အမျိုးမျိုးတို့ကိုလည်းတင့်အဖို့မြေပေါက်စင်ပြီးလယ်၌ဖြစ်သောဟင်းသီးဟင်းရွက်တို့ကိုတင်စားရမည်တနည်းအားဖြင့်ဟင်းသီးဟင်းရွက်ကိုအပြစ်ဝင်လာပြီးတဲ့နောက်ပိုင်းမှာဖြစ်ဆွတ်ပြီးတော့စားတောက်ဖို့အတွက်ဘုရားရှင်ကမှာကြားခဲ့ပါတယ်ဒါကြောင့်ပြည်စုံတဲ့စားအစာတွေကတော့အသီးအခွန်မာသီးဟင်းသီးဟင်းရွက်များအစစ်အစံများစတဲ့ဗိုက်တာမင်နဲ့တတ္ထုဓာတ်အပြည့်အဝရှိတဲ့အစာတွေပဲဖြစ်ပါတယ်။ဒီအစားအသောက်တွေဟာလူတွေအတွက်အကောင်းဆုံးဖြစ်ပါတယ်။ဆေးသူတည်သနာပညာရှင်တွေကလည်းဒီအစားအသောက်တွေဟာကျန်းမာရေးအတွက်အကောင်းဆုံးအစာဖြစ်တယ်လို့သဘောတူလက်ခံကြပါတယ်။ဖျားသခင်ကလူကိုဖန်ဆင်းပြီးသူဖန်ဆင်းထားတဲ့လူတွေအတွက်အကောင်းဆုံးအစားအသောက်ကိုပေးနိုင်တယ်ဆိုတာလက်ခံပါသလားကားပိုင်ရှင်ဟာသူတို့ရဲ့ကားတွေကိုဘယ်လိုထိန်းသိမ်းစောက်ရှောက်ရမလဲဆိုတာကောင်းကောင်းသိပါတယ်ကားဆေးစီဖြစ်လေထိုးပြုပြင်စရာတွေရှိတာကိုပုံမှန်ပြုလုပ်တယ်ဒီတိုင်းပဲကုန်ပစ္စည်းထုတ်လုပ်တဲ့လူတွေကလည်းပဲမိမိထုတ်လုပ်လိုက်တဲ့ကုန်ပစ္စည်းကိုဘယ်လိုရေရှည်ခံအောင်ဘယ်လိုယူဆိုက်ရမလဲဆိုတာအသိဆုံးပဲဖြစ်ပါတယ်ဒါကြောင့်ကျမတို့ဟာလည်းပဲကျမတို့ခန္ဓာကိုယ်ကိုပြုပြင်နိုင်တဲ့အရှင်ဖန်ဆင်းတဲ့အရှင်ပိုင်တအုပ်ဆိုးတဲ့အရှင်ရဲ့လမ်းညွန်ချက်တိုင်းကိုယ့်ရဲ့ခန္ဓာကိုယ်ကိုထိမ့်သိမ်းစောက်ရှောက်ဖို့မတတ်နိုင်ရမှာလေလူတွေရဲ့မူလအစာတောက်ထဲမှာတရိတ်ဆန်ကရတဲ့အသားမပါပါဘူးနှစ်ပေါင်း1500နောက်ပိုင်းမှသာလင်အသားစားခွင့်ကိုရရှိခဲ့တာဖြစ်ပါတယ်ရေလွမ်းမိုးပြီးတဲ့နောက်ပိုင်းအပင်တွေအလုံးပျက်စီးသွားတဲ့အခါကျမှသာဘာမှစားဖို့မရှိတော့တဲ့အတွက်အသားစားခွင့်ကိုဘုရားသခင်ကပေးခဲ့ပါတယ်။ဒါပေမဲ့အသားစားခွင့်ရပြီးတဲ့နောက်ပိုင်းမှာကြည့်လိုက်မယ်ဆိုရင်လူတွေရဲ့အရွယ်အစားနဲ့လူတွေရဲ့သက်တမ်းဟာပိုတိုလာတာကိုတွေ့ရှိရပါတယ်။ပထမဦးဆုံးကနဦးအစမှာရှိတဲ့လူသက်တမ်းရဲ့ဆယ်ပုံတစ်ပုံသာလျှင်ကြံရှိတော့တာကိုတွေ့ရှိရပါတယ်။ဣဒေလလူမျိုးတွေခင်မှာလဲပဲဘုရားသခင်ဟာမာနမုတ်ကိုသူတို့စားဖို့ချပေးတာကိုမရောက်ရဲနိုင်လို့အသားကိုပြန်ပေးပါလို့တောင်းဆိုလိုက်တဲ့အခါမှာဘုရားသခင်ဟာအသားကိုချပေးတဲ့အတွက်ယောဂါတွေနဲ့လူထောင်ပေါင်းများစွာတည်ခဲ့ရတာကိုလည်းတွေ့ရှိရပါတယ်။ကျမတို့ခင်မှာလဲပဲဒီတရိတ်ဆန်အသားတွေဟာစိတ်ချဖို့လုံးဝမရှိတော့ပါဘူး။ဘုရားသခင်ဟာအသားစားခွင့်ပြုတယ်ဆိုတာအခြေအနေကြောင့်ပဲဖြစ်ပါတယ်။ဘုရားသခင်ဟာလူသားတွေအတွက်အခြေအနေနဲ့တင့်တော်မဲ့အတင့်တော်ဆုံးကောင်းဆုံးကိုစီစဉ်ပေးလိုက်တာပဲဖြစ်ပါတယ်။တရားဟောရာကျမ်းခန်းကြီး14အငယ်8မှာဘယ်လိုဖော်ပြထားလဲဆိုတော့ဝက်သည်ခွာကွဲပြားသော်လည်းစမြုပ်မပြန်သောကြောင့်တင်တို့၌မစင်ကျဲအသားကိုမစားရအသေးကောင်ကိုလည်းမထိရလို့ဖော်ပြထားပါတယ်။ဝက်ရဲ့အသားဟာဆိုရင်အစာအတွက်မတင့်တော်ပါဘူး။သူ့ရဲ့အသားမြင်ထဲမှာကပားကောင်တွေပါလိရှိပါတယ်ဝတ်တင်မကဘူးအခြားမစားတဲ့မတန့်ရှင်းတဲ့အရာတွေကိုဝုပြကျန်းခန်းကြီးဆက်တယ်မှာဖော်ပြထားပါတယ်မောရှိခင်မတိုင်ခင်ဖျားသခင်ကဝတ်မတန့်ရှင်းဘူးလို့ဆက်တယ်ပြီးတော့ပြောထားတာဖြစ်ပါတယ်ဖျားသခင်ကနောအေးကိုတရိတ်ဆန်တွေကိုတင်မောတဲ့ဘလို့ဝင်ရမလဲဆိုတဲ့ညွန်ကြားချက်ကိုကြည့်ရမယ်ဆိုရင်လေကပားဦးကျန်းခန်းကြီးခုနှစ်အငယ်နှစ်မှာမြေပေါ်မှာတရိတ်ဆန်အမျိုးမပြတ်ဆက်နွယ်စီချင်းကစင်ကြဲသောသားမျိုး
တမျိုးတမျိုးတွင်အထီးအမှခုနှစ်စုံစီမစင်ကျဲသောသားမျိုးတမျိုးတမျိုးတွင်လည်းအထီးအမှနှစ်စုံစီလို့ဖော်ပြထားပါတယ်။မောရှိမတိုင်ခင်ဝက်ကိုမတန့်ရှင်းတဲ့အထဲမှာပါတယ်ဆိုပြီးပြောထားတယ်ဆိုတော့မောရှိခစ်ပြီးတော့လည်းပဲဝက်ကတန့်ရှင်းမလာပါဘူး။ဗျာဒိတ်ကြံခန်းကြီး78အငယ်1မှာဖော်ပြထားတဲ့အရာတွေဟာခရစ်တော်တည်ပြီးနှစ်ပေါင်း60မှာရေးသားထားတာဖြစ်ပါတယ်။ဒါပေမဲ့လူတွေဟာတမန်တော်30မှာတွေ့ရှိရတဲ့ပေတရုရဲ့ယူပါယုံကြောင့်ဝက်ကိုတန့်ရှင်းပြီးအစာအတွက်တင့်တော်တယ်လို့ယူဆနေကြပါတယ်။ဒါပေမဲ့အမှန်တကယ်ဒါကိုဖော်ပြတာဆိုလို့ရှိရင်အစာတောက်တဲ့နဲ့မပတ်သက်ပါဘူး။ယူပါယုံကနေရှင်ပေတရုတတိဝင်လာတဲ့အခါမှာစိတ်ရှုပ်ထွေးပြီးဒါဟာဘာကိုဆိုလိုပါသလဲဆိုတာတန်တရားဖြစ်နေတဲ့အချိန်မှာဘုရားသခင်ကနောက်ဆုံးကြမှာကောနလီအိမ်ရောက်တဲ့အခါကျမှဘုရားသခင်ကသူ့ကိုဘာပြောချင်တာလဲဆိုတော့အပြည့်ရှင်းသွားပါတော့တယ်။အငယ်28မှာတို့တော်လဲညဉ့်ညူးသည်မစင်ကြယ်ဟုအဘယ်သူကိုမျှမခေါ်ရမိအကြောင်းဖျားသခင်သည်ငါ့အားဆုံးမပြတ်တော်မူပြီဆိုတော့အပြည့်နဲ့ကျမတို့ရဲ့ကဲတင်ချင်းစီမံကိန်းဟာဆိုလို့ရှိရင်လူတစ်မျိုးတစ်နွယ်ထဲမှာမဟုတ်ပဲလူသားအားလုံးနဲ့ထိုက်တန်တဲ့အားလုံးအတွက်ဖြစ်တယ်ဆိုတော့အဓိပ္ပာယ်ကိုဖော်ပြနေတာနောက်မှာရှင်ပေတရုဟာအပြည့်ရှင်းသွားတာဖြစ်ပါတယ်။အဲ့တော့ဒီအကြောင်းအရာဟာခရစ်တော်နဲ့သူ့ရဲ့တပည့်တော်တွေကြားထဲမှာတန့်ရှင်းတယ်မတန့်ရှင်းဘူးဆိုတာကိုထင်ရှားစွာဖော်ပြထားတဲ့အကြောင်းအရာပဲဖြစ်ပါတယ်။ခရစ်တော်သေဆုံးပြီး၈နှစ်လောက်မှာပေတရုကဘလို့ပြောတယ်လဲဆိုတော့အငယ်၁၄မှာညဉ့်ညူသောအရာနဲ့မစင်ကြယ်သောအရာကိုကျွန်ုပ်ဒီတစ်ခါတည်းရံမြမစားဘူးပါဟုပြောဆိုခဲ့ပါတယ်။ဒါကိုကြည့်ချင်အဖြစ်နောအေခိမောရှေခိခရစ်တော်ခိကလို့ပဲယနေ့ခိမှာလည်းပဲဝတ်ဟာအစာအတွက်မတင့်တော်ဘူးဆိုတာကိုပေါ်ပြနေပါတယ်ခရစ်တော်ဒုတိယကြိမ်ကြွလာတာကိုမျော်လင့်နေတဲ့လူတွေအနေနဲ့ဝတ်သားစားတာကိုအလေးနဲ့စဉ်းစားသင့်ပါတယ်ဟေရှာယခန်းကြီး66အငယ်15 19ကိုကြည့်မယ်ဆိုလို့ရှိရင်လေတဖန်မိန်တော်မူသည်ကဝတ်သားကြွက်သားယွန်ရှာပွေသောအရာကိုစားလျက်ဥယျင်တို့တွင်အလယ်၌ရှိသောသူတယောက်နောက်သို့လိုက်၍မိမိတို့ကိုတန့်ရှင်းစင်ကြယ်စေသောသူတို့သည်တပြိုင်နက်ပျက်စီးခြင်းသို့ရောက်ကြလိမ့်မည်လို့ဖော်ပြထားပါတယ်ဒါကြောင့်ခရစ်တော်တည်ပြီးသည့်တိုင်အောင်ဝတ်သားကိုစားခွင့်မရှိခဲ့ပါဘူးခရစ်တော်ကြွလာတဲ့အခါမှာကျွန်တော်ကျမတို့ကယ်တင်ခြင်းလိုချင်တဲ့ပျက်စီးတဲ့အထင်းမှာမပါခြင်းဘူးဆိုလို့ရှိရင်တော့ဖခင်ကမလုံနဲ့မစားနဲ့လို့ဆိုတဲ့အရာတွေကိုကျမတို့လိုက်လျှောက်ဖို့ကောင်းပါတယ်ကောရိန္သုဩဝါဒစာပထမဆုံးခန်းကြီး30အငယ်31ကိုထပ်ဖတ်ချင်ပါတယ်သင်တို့သည်စားတော်၎င်းတောက်တော်၎င်းမိသည့်အမှုကိုပြုတော်၎င်းဖျားသခင်ဘုန်းတော်ကိုထောက်၍ခတ်သိမ်းသောအမှုကိစ္စကိုပြုကြလောလို့ဆိုထားပါတယ်။ဒီမှာဆိုရင်အရက်နဲ့မူရစေဝါတွေကိုတုံးဆွဲခြင်းဟာမကောင်းတဲ့အပြင်ဖျားသခင်ရဲ့ဂုဏ်တော်ကိုလုံးဝမထင်ရှားစေနိုင်ပါဘူး။ဒါကြောင့်ဖျားကပြင်းပြင်းထန်ထန်သတိပေးထားတဲ့အချိန်မှာဘီယာ၊ဝိုင်း၊ဝီစကီ၊ဂျင်နဲ့အခြားမူရထုံထိုင်းစေတဲ့ဘေးဖြစ်စေတဲ့အရာအားလုံးပါဝင်ပါတယ်။တုတ်တန်ခန်းကြီး20အငယ်1မှာစပြည့်ရည်သည်လှည့်စားတတ်၏တည်ရည်တည်ရက်သည်ယုံရင်ခတ်ခြင်းအမှုကိုဖြစ်စေတတ်၏ထိုသို့သောအားဖြင့်မှားယွင်းသောသူသည်ပညာမရှိအလွန်မဲ့မှန်ပါတယ်အရက်ကပထမအဆုံးအုံနောက်ကိုထိခိုက်စေပါတယ်အမှားအမှန်ခွဲခြားနိုင်မှုလည်းခက်ခဲလာတယ်ဆုံးဖြတ်ချက်ချတဲ့နေရာမှာလည်းပဲမှားယွင်းစွာဆုံးဖြတ်လာတယ်အရက်ဟာဆိုလို့ရှိရင်လှုပ်ချင်တဲ့ဆန္ဒကိုဖြစ်ပေါ်စေပေမဲ့ဒီလှုပ်လိုက်တဲ့အရာတခုကဘာတခုမှပုံမကျပဲမပြီးမြောက်ကခန္ဓာကိုယ်စိတ်ဝိညာဉ်အားလုံးကိုအားနည်းစေပြီးနောက်ဆုံးမှာငရဲကိုပို့ဆောင်မဲ့လက်နက်စုတခုဖြစ်ပါတယ်တုတ်တန်ခန်းကြီး23ငွေ32မှာအရက်ကိုနောက်ဆုံးမွေကဲ့သို့ကြိုက်တတ်၏မွေစိုးကဲ့သို့နာစီတတ်၏လို့တင်စားထားပါတယ်ကျမ်းစာထဲမှာအရက်သုံးဆွဲတဲ့သူတွေကိုအခိုင်အမာရှုံချထားပါတယ်ကိုကိုတိုင်းမကဘူးသူတပားကိုဝင်ငှတဲ့သူတွေဟာအမင်္ဂလာကိုခံရမှာဖြစ်ပါတယ်ကိုရင်သူဩရာစာပထမဆုံးခန်းကြီး6ငွေ930မှာအရက်တည်တည်ရဲ့၌ရင့်မှုတဲ့သူတွေကိုဘယ်လိုဖော်ပြထားသလဲဆိုတော့တည်ရဲ့၌ရင့်မှုသောသူအနိုင်ထက်လူယူသောသူတို့သည်ဖျားသခင်နိုင်ငံတော်ကိုအမွေမခံရကြလို့ဖော်ပြထားပါတယ်ဒါကြောင့်စစ်မှန်တဲ့ခရိယန်တယောက်အနေနဲ့ကတော့
အရက်ကိုဖယ်ရှားပြမှာဖြစ်ပါတယ်ထပ်ပြီးပြောချင်ပါတယ်ကျမတို့လုံးဝရှောင်ရှားတဲ့အရာတွေကတော့အရက်ဆေးလိမ့်နဲ့မော်ဖင်းအခြားထုံတိုင်းစီတဲ့ဆေးတွေအမျိုးမျိုးပဲဖြစ်ပါတယ်စစ်မှန်တဲ့ချုပ်တည်ခြင်းရဲ့အဓိပ္ပာယ်ကတော့ခန္ဓာကိုယ်အတွက်ဘေးဥပါဖြစ်စေတဲ့အရာအားလုံးကိုရှောင်ကျင်ပြီးခန္ဓာကိုယ်အတွက်ကျမ်းမာရေးနဲ့ညီညွတ်စေတဲ့အရာတင့်တင့်တဲ့အရာတွေအားလုံးကိုတင့်တင့်မျှတစွာလှုပ်ဆောင်ခြင်းပဲဖြစ်ပါတယ်။လူတွေဟာကိုယ်စိတ်အလိုကိုလိုက်ပြီးမကောင်းတဲ့အကျင့်ကိုလှုပ်ဆောင်တာကျမ်းစာကဘယ်လိုရှုတ်ချထားသလဲဆိုတော့တရားဟောရာကျမ်းခန်းကြီး29အငယ်18မှာငါတို့ဘုရားသခင်ထာဝရဘုရားထံတော်မှလွဲဆောင်ခြင်းသောသဘောရှိလျက်ခါးစွာသောအသီးဒေါနအသီးကိုတိတတ်သောအပင်မြစ်သည်တင်တို့တွင်ပေါ့မိဟု၍၎င်းစသဖြင့်ဖော်ပြထားပါတယ်ဒီကြမ်းချက်အရာဆိုလို့ရှိရင်ကျမတို့လက်ဖက်ရည်ကော်ဖီကိုလာဆေးရွက်ကြီးနဲ့ကွန်းစားတာတွေဟာမတင့်တော်ပါဘူးဒီအချက်ကိုရှောင်ကျင်နိုင်မယ်တနည်းအားဖြင့်ဒီမကောင်းတဲ့ခန္ဓာကိုယ်အတွက်မကောင်းတဲ့အရာတွေကိုရှောင်ကျင်နိုင်တဲ့အကျင့်ကောင်းရလာမယ်ဆိုရင်ကျမတို့ကကြမ်းမာရေးမှာကောင်းတဲ့ကောင်းတဲ့လူတွေဖြစ်လာမှာဖြစ်ပါတယ်ဒါကြောင့်ခရီးအများအနေနဲ့ဘုရားသခင်ရဲ့ဘုန်းတော်ကိုထင်ရှားစေနိုင်မယ်ဆိုရင်တော့ကျမတို့ရဲ့ခန္ဓာကိုယ်ကြီးကိုထိမ့်သိမ့်ဆောက်ရှောက်တဲ့အနေနဲ့ချုပ်တီးချိုးချမ်းမှုလိုအပ်ပါတယ်။ဆေးရွက်ကြီးရဲ့ဆိုးကျိုးတွေကိုကြည့်မယ်ဆိုလို့ရှိရင်အဓိကအားဖြင့်ဆေးရွက်ကြီးမှာသေစေတဲ့နီကိုတင်းဆွဲမဲ့စေတဲ့နီကိုတင်းအစိတ်ဓာတ်ပါဝင်ပါတယ်။ခန္ဓာကိုယ်စိတ်ဝိညာဉ်ကိုပျက်စီးစေပါတယ်။အချိန်နဲ့ငွေကိုအကျိုးမရှိဖြုံးတိပြရာရောက်ပါတယ်။သုံးဆွဲသူတွေအတွက်မကောင်းတဲ့အလစ်အကျင့်ရဲ့ကျေးကျွန်ဖြစ်သွားစေပါတယ်။အဆုတ်ကင်ဆာကိုအဓိကဖြစ်စေတဲ့အကြောင်းရင်းတစ်ခုဖြစ်ပါတယ်။ခရစ်ယာန်တယောက်အနေနဲ့ဆစ်လိတ်သုံးဆွဲမယ်တနည်းအားဖြင့်ဆေးရွက်ကြီးကိုသုံးဆွဲမယ်ဆိုလို့ရှိရင်တော့ဒီအရာအင်တမမလုတ်တဲ့အရာတစ်ခုပဲဖြစ်ပါတယ်။ဆေးလိတ်အစဆေးရွက်ကြီးကဆိုသလိုဆေးလိတ်ကိုစတင်သုံးဆွဲရတဲ့နောက်ဆုံးမှာဆိုလို့ရှိရင်အရက်မူရစ်စေဝါရဲ့ကြေကျွန်ဖြစ်လာနိုင်ပါတယ်။ဒါကြောင့်ဒီလိုမျိုးသုံးဆွဲမှုတွေတစ်ခုပြီးတစ်ခုဆက်ကမဝင်လာရအောင်ကျွန်တော်တို့ဆေးရွက်ကြီးကိုလုံးဝစတင်ပြီးမသုံးဆွဲတတ်ပါဘူး။ဆေးလိတ်ဆွဲနေတဲ့ပုံကိုတယောက်ဘလို့ဆေးလိတ်ဖြတ်ရမလဲ။အဖြေရှိပါတယ်။အဖြေကတော့ခရစ်တော်၌သာလင်ခွန်အားယူရမှာဖြစ်ပါတယ်။ခရစ်တော်ကလွဲလို့ဘယ်သူမှမကူညီနိုင်ပါဘူး။ယောမခန်းကြီးတင့်ငယ်16မှာငါသည်ခရစ်တော်၏ဧဝံဂေလိတရားကြောင့်ရှက်ကြောက်ခြင်းမရှိ။အကြောင်းမူကားယုံကြည်သမျှသောသူအပေါင်းတို့ကယ်တင်စေသောဖခင်သခင်၏တကူတော်ဖြစ်၏။ဒါကြောင့်ရှင်ပေါလုကလည်းပဲခရစ်တော်ကြောင့်ရရှိတဲ့ခွန်အားကိုအသုံးပြုပြီးတော့အရာခတ်သိမ်းကိုတတ်နိုင်တယ်ဆိုပြီးတော့ဖိလိပ္ပိခန်းကြီး၄ငယ်23မှာငါကိုခွန်အားနှင့်ပြည့်စုံစေတော်မူသောခရစ်တော်အားဖြင့်ခတ်သိမ်းသောအမှုတို့ကိုငါတက်ဆွမ်းနိုင်၏လို့ကျမတို့အားပေးထားပါတယ်။ဒါကြောင့်ခရစ်တော်တပါးရီးသာလင်ကျမတို့ရဲ့မကောင်းတဲ့အကျင့်စရိုက်တွေအားလုံးကိုဖယ်ရှားပေးနိုင်တာဖြစ်ပါတယ်။ကျမတို့စီမံဆန္ဒရှိမယ်ဆိုလို့ရှိရင်ဘုရားသခင်ကဒီဆန္ဒကိုကောင်းကြီးပေးမယ်။ဘုရားသခင်ကဆိုလို့ရှိရင်ကျမတို့ရဲ့ဆန္ဒကိုစန့်ကျင်မှာလုံးဝမဟုတ်ပါဘူး။ဒီအကျင့်စိုးတွေကိုဖျက်ဖို့အတွက်လည်းအဖို့ခပေးစရာမလိုပါဘူး။အဓိကလိုအပ်တာတစ်ခုကတော့ဆန္ဒပဲဖြစ်ပါတယ်။ဒီဆန္ဒအတိုင်းကျမတို့အကောင့်ထဲပို့ပြီးလှုပ်ဆောင်ဖို့ပဲဖြစ်ပါတယ်။အောင်မြင်တဲ့ခရစ်ယာန်တယောက်ဖြစ်နိုင်ဖို့အတွက်ပျော်ရွှင်တဲ့စိတ်နှလုံးသားရှိဖို့အရေးကြီးပါတယ်။ဒါကိုတုတ်တန်ခန်းကြီး19အငယ်22ဂလာတိခန်းကြီး9အငယ်22မှာဖော်ပြထားပါတယ်။ပျော်ရွှင်တဲ့စိတ်နှလုံးဟာကျမတို့အတွက်အင်တန်မှအရေးကြီးတဲ့အရာတစ်ခုဖြစ်ပါတယ်။နောက်ထပ်ကျမ်းမာရေးအတွက်လိုအပ်တဲ့အရာတစ်ခုကတော့တန့်ရှင်းလက်ဆက်တဲ့လေကိုရှူရှိုက်ဖို့ပဲဖြစ်ပါတယ်။တန့်ရှင်းတဲ့လေရရှိဖို့အတွက်အိမ်အတွင်းမှာဆိုလို့ရှိရင်ပရင်ပေါက်တွေဖြန့်ထားဖို့လိုအပ်ပါတယ်။အထူးသဖြင့်အခန်းချင်းလေးထဲမှာနေတဲ့လူအတွက်ပရင်ပေါက်တွေကိုကောင်းကောင်းဖြန့်ထားဖို့အရေးကြီးပါတယ်။ဒါဆိုလို့ရှိရင်တန့်ရှင်းတဲ့လေကိုရရှိနိုင်ဖို့ဖြစ်ပါတယ်။နောက်ထပ်ကျမ်းမာရေးအတွက်လိုအပ်တဲ့အရာတစ်ခုကတော့ဖျားရှင်ပေးထားတဲ့အခမဲ့လက်ဆောင်နေအောင်ကြီးပဲဖြစ်ပါတယ်ဒီအတွက်ဘုရားရှင်ကိုလည်းကျေးဇူးတင်တင်ပါတယ်နေအောင်ကြီးဟာကျမတို့အားလုံးသိထားတဲ့အတိုင်းအကောင်းဆုံးသဘာဝပိုသက်စေဖြစ်ပါတယ်
နောက်အင်တန်မှအရေးကြီးတဲ့အရာတစ်ခုကတော့တန့်ရှင်းလက်ဆက်တဲ့ရေပဲဖြစ်ပါတယ်ဒီရေဟာကျန်းမာရေးအတွက်မရှိမဖြစ်တဲ့အရာတစ်ခုဖြစ်ပါတယ်ကျမတို့ရဲ့ခန္ဓာကိုယ်ဟာအစာမစားပဲရက်ပေါင်းများစွာနေနိုင်ပေမဲ့ရေမတောက်ဖဲနဲ့ရက်အနှဲငယ်တော့မနေနိုင်ပါဘူးရေအသက်တမနဲ့လို့လဲဆိုထားတာရှိပါတယ်ခန္ဓာကိုယ်ရဲ့၅ပုံ၄ပုံနီးပါးဟာရေနဲ့ဖွဲ့စည်းထားပါတယ်ရေဟာဆိုရင်အစာခြေဖို့နဲ့ခန္ဓာကိုယ်ရဲ့လှုပ်ဆောင်မှုတွေထိမ့်သိမ့်မှုတွေအတွက်အင်တမအရေးကြီးတဲ့အရာတစ်ခုဖြစ်ပါတယ်ရေကိုအစာစားချိန်တစ်ချိန်နဲ့တစ်ချိန်ကြားကလွဲလို့မတောက်ဖဲနဲ့တရက်ကိုအနည်းဆုံးရေ6ခွက်မှ8ခွက်အထိတောက်တင်ပါတယ်တောက်တဲ့ခါမှလည်းတန့်ရှင်းတဲ့ရေကိုသာတောက်သုံးတင်ပါတယ်ရေဟာဆိုရင်ခန္ဓာကိုယ်ရဲ့အတွင်းအပြင်အတွက်နေ့စဉ်လိုအပ်တဲ့အရာတစ်ခုဖြစ်ပါတယ်နေ့စဉ်ရေချိုးပေးခြင်းဟာလည်းကျန်းမာရေးအတွက်ထောက်ကူဖြစ်စေပါတယ်ယောဂါတွေကိုလည်းကာကွယ်ပေးပါတယ်ကျန်းစာကတော့ကိုယ်ခန္ဓာကိုတန့်ရှင်းစေပါလို့ပြောဆိုထားတဲ့အတိုင်းကျမတို့ရာရေကိုအသုံးပြုခြင်းအဖြစ်တကူရေတန့်ရှင်းရင်းမှလည်းများစွာအထောက်အကူပြုစေပါတယ်အင်တန်မှအရေးပါအရာရောက်တဲ့နောက်တစ်ချက်ကတော့အင်ရှင်မတွေရဲ့ကဏ္ဍပဲဖြစ်ပါတယ်အင်ရှင်မတွေဟာအစားအသောက်တွေပြင်ဆင်တဲ့နေရာမှာအဟာရမျှတစွာပါဝင်နိုင်မှုအတွက်စီစဉ်တတ်ဖို့လိုအပ်ပါတယ်မိသားစုတွေအတွက်အစားအသောက်ကိုချက်ပြုတ်တဲ့နေရာမှာအစားအစာထဲမှာပါတဲ့ကာဘိုဟိုက်ဒရိတ်အသားဓာတ်တန်ဓာတ်သတ္တုဓာတ်နဲ့ဗိုက်တာမင်တွေအလုံးလောက်ပါရှိဖို့အတွက်စီစဉ်တတ်အောင်လေ့လာသင်ယူထားရမှာဖြစ်ပါတယ်။ဒီအာဟာရဓာတ်တွေဟာကျမတို့နေ့စဉ်စားတောက်တဲ့အစာတွေမှာတွေ့ရှိရပါတယ်။နောက်တစ်ချက်အရေးကြီးတာအစားအသောက်ကိုစားခြင်းစပွဲဖြစ်အောင်ပြင်ဆင်သင့်ပါတယ်။အင်ရှင်မတွေဟာမိမိရဲ့အိမ်တောင်နဲ့မိမိရဲ့လူမှုအဖွဲ့အစည်းများအတွက်အကောင်းဆုံးပါဝင်ကူညီပံ့ပိုးပေးနိုင်တဲ့သူတွေဖြစ်ပါတယ်။လူဘဝအစကိုကြည့်မယ်ဆိုရင်ဖခင်သခင်ကသူဖန်ဆင်းထားတဲ့လူတွေကိုအလုံးလုတ်ခိုင်းတာကိုတွေ့ရှိရပါတယ်။ဒါကြောင့်ကျမ်းမာရေးစီမင်းနောက်တစ်ခုအနေနဲ့ကိုကာယလက်ကျင်ကဟာအင်တန်မှပဲအရေးကြီးပါတယ်။ကပ္ပောက်ကျမ်းခန်းကြီး3ငယ်16မှာသင်ဤမျက်နှာမှချွေးထွက်လျက်အစာကိုစားရမည်ဆိုပြီးတော့လူသားကိုပြောထားပါတယ်ဒါကြောင့်အလုတ်လုတ်ချင်းဟာဖခင်ရဲ့ကောင်းကြီးဖြစ်ပါတယ်မြတ်တဲ့အစီအစဉ်ဖြစ်ဖို့အတွက်လဲလက်ကျင်ကန်းဟာအင်တမအရေးကြီးသလိုနောက်ထပ်ကျမ်းမာရေးစီမင်းဥပဒေတစ်ခုအနေနဲ့မှန်ကန်တဲ့အနားယူခြင်းလည်းလိုအပ်ပါတယ်အဲ့လိုမှန်ကန်တဲ့အနားယူခြင်းရရှိနိုင်ဖို့အတွက်ကိုယ်ကာယလက်ကျင့်ငန်းကိုပုံမှန်လှုပ်ဆောင်ပေးမယ်ဆိုလို့ရှိရင်ညဘက်မှာကောင်းမွန်စွာအိပ်ပျော်စေပါတယ်။ဒါကိုလည်းတမန်ကျမ်းစာတော်မြတ်ထဲမှာဖော်ပြထားပါတယ်။ဒေသနာအကျဉ်းအခန်းကြီး9အငယ်17မှာအလုတ်လုတ်သောသူသည်များစွာစားသည်ဖြစ်စေအနှဲငယ်စားသည်ဖြစ်စေအအိပ်မြိန်တတ်၏။ရတတ်သောသူဤစည်းစိမ်မူကစည်းစိမ်ရှင်ကိုအအိပ်ပျက်စေတတ်၏လို့ဖော်ပြထားပါတယ်။ဒါကြောင့်အနားယူတယ်လို့ပြောတဲ့နေရာမှာအရွယ်ရောက်သူများအနေနဲ့တရက်ကို9နာရီမှ8နာရီကြာအိပ်သက်ပါတယ်ဒီကျမ်းမာရေးစီမင်းဥပဒေတွေကိုလိုက်လျှောက်မယ်ဆိုလို့ရှိရင်ကျမတို့ဟာကျမ်းမာတဲ့ဘဝကိုရရှိနိုင်မှာဖြစ်ပါတယ်ဒါပေမဲ့ဖျားတရားမရှိဘဲနဲ့တော့ပြည့်စုံပြီးကျင့်တတ်တဲ့ဘဝမျိုးကိုမရနိုင်ပါဘူးဒါကြောင့်ဖျားတရားရှိတဲ့အသက်တာရှိနိုင်ဖို့အတွက်ကျမတို့ဖန်ဆင်းရှင်နဲ့ဆက်သွယ်နိုင်တဲ့တမားကျန်းစာတော်မြတ်တည်းဟူသောနှုတ်ကပတ်တော်ကိုနေ့တိုင်းဖတ်ရှုလေ့လာဖို့လည်းအင်တန်မှလိုအပ်ပါတယ်။ဟေရှာယခန်းကြီး30ငယ်15မှာငြိမ်ဝတ်စွာနေခြင်းယုံကြည်ခြင်းအားဖြင့်ခွန်အားအစွမ်းကိုရကြလိမ့်မည်လို့တမားကျန်းစာတော်မြတ်ကိုဖတ်ရှုလေ့လာဖို့အတွက်ကျမတို့ကိုနှိုးဆော်တိုက်တွန်းထားပါတယ်။ဒီအကြောင်းအရာတွေကဆိုလို့ရှိရင်ကျမတို့ရဲ့ကျမ်းမာရေးအတွက်လက်ရှိကမ္ဘာပေါ်မှာနေထိုင်စဉ်ကာလကျမ်းမာရေးအတွက်သာမကဘူး။သာဝရကာလအတွက်အင်တန်မှမုံမြတ်တဲ့ကျမ်းမာရေးသတင်းကောင်းပဲဖြစ်ပါတယ်။ကျမအနေနဲ့ဒီကျမ်းမာရေးသတင်းစကားဟာယခုဘဝအတွက်တာမကဘူး။နောင်သာဝရကာလအတွက်အသုံးဝင်လိမ့်မယ်လို့ယုံကြည်ပါတယ်။ယခုတင်ပြတဲ့ကျမ်းမာရေးအကြံပေးချက်တွေကိုလိုက်လျှောက်ခြင်းအပြင်အိုခြင်း၊နာခြင်း၊
တည်ချင်းကင်းတဲ့ကဘာတက်မှာပြည့်စုံတဲ့ဘဝအဖြစ်နေနိုင်ဖို့ဒီဘဝအသက်တာကလေးမှာအစပြုပြီးလိုက်လျှောက်ကြပါစို့လို့တိုက်တွန်းအားပေးနှိကုံချုပ်ပါတယ်အားလုံးပေါ်ဖတ်ဖျားသခင်ကောင်းကြီးပေးပါစေ။